ကျန်စွာကြားလိုက်တာနဲ့ဒီတချင်းလေးကကျွန်တော်ရင်ထဲရောက်လာတချင်းလေးဗျကြောက်တငယ်ချင်းလေးရောဘလို့မျိုးတချင်းလေးသူတို့ရင်ထဲရောက်နေမလဲဆိုတော့ကျွန်တော်ခုပဲသွားမိလိုက်ပါဦးမယ်အာမတချင်မှုပေါ့အဲဆက်လာလဲပိတ်လေးတဘောကြိုက်လေယူချတယ်တည်တယ်ပြန်လဲလို့နေကူပြောင်းစားတကူလေးမှာတက်ပြီလားကျွန်တော်ကတချင်းလေးပေါ့နော်စိတ်ထဲမှာတော့ပြန်အောင်မိတယ်ဘလို့ပေါ့တူဖို့တူဖို့ပေါ့နော်ဒီတချင်းမျိုးလ
ပေါ့အဲ့လိုသင်းမျိုးလေးရကျွန်တော်ခံစားမိတာပေါ့အဲ့ကျွန်တော်တို့ဒါဟိုကိုဖြတ်တန်းလာတဲ့အတိုင်းဒါနဲ့ပေါ့နော်ကြုံခဲ့ရတဲ့ဒီခက်အခြေစီးကြောင်းလိုက်ပေါ့သူချင်းလေးတွေနော်ရုပ်တရက်တတိယမိတာပေါ့ဒီကြမ်းဆိုလို့ရှိရင်တော့ပြောမယ်ဆိုအများနဲ့နာတို့အဲ့လိုရှာပေါ်တော်မင်းသားကြီးတို့အဲ့လိုတချင်းလေးတွေမှတ်မိပါတယ်ငယ်တော့လည်းအဲ့လိုတချံရောက်ရင်လည်းအများကြီးရင်ခုန်ရတယ်တငယ်ချင်းတွေနဲ့လည်းရှောက်သွားတယ်ပြီးတော့ဟိုကိုချစ်ရတဲ့သူနဲ့လည်းရှောက်သွားကြင်တယ်ပေါ့တချံရောက်တိုင်းအရင်အရင်ခုန်ပါဘူးဟောတချံကြရင်ဒီအရဆုံးတချင်းကတော့အားဆိုင်ရင်ဆိုရတဲ့နေရာတစ်မျိုးဖြစ်သွားနေရာတစ်မျိုးဆိုတဲ့ဟာလေးကိုကျွန်တော်တတိယပါတော့ဟိုတတိယလည်းတချံကဟိုခုခေတ်ဆိုထားတဲ့ဟိုတချင်းပေါ့နော်အဲဟိုတခြားမိန်းကလေးဆိုထားတဲ့တချင်းအဲ့တချင်းပေါ့အဲ့တချင်းဟိုကျွန်တော်ဟိုရုပ်တရက်တတိယလေးဒီရတဲ့ခါမှာဟိုကအဲ့တချင်းရဲ့နမရေးသမလေးပေါ့ဟေးဟေးဟေးရေးသမလေးတွေရဲ့ပညာပညာရိတ်လုကနေတယ်အဲ့တချင်းအဲ့တချင်းကျွန်တော်ကောင်းကောင်းမှတ်မိပါတယ်အချင်းကောင်းစင်တော့မသိရောချင်းလေးဆိုပြမယ်နော်ကြက်ကူးရဲ့ကူလာချင်းခံဟူးသိင်းချင်းလာလူလိမ့်နဲ့တွေ့ရကိုမှမေလို့မေးနိုင်မှာအဲ့အိုက်စာသားလေးရောကြိုက်တယ်ပေါ့အချိန်တွေဘလို့ပဲပြောင်းလဲပြောင်းလဲကြကြံဆိုတာနဲ့မြမတတင်းတချင်းလေးရောကျွန်တော်တို့စိတ်ထဲမှာရှိနေသေးပါပဲဒီဗီဒီယိုဖိုင်လေးကိုကြည့်နေရကြောတငယ်ချင်းနေရောအခုဘာကြံတချင်းကိုနားထောင်နေရဆိုတာကိုဒီဗီဒီယိုဖိုင်လေးအောက်မှာ comment လေးပေးခဲ့ပါအောင်ကဲကြာခင်ရောက်လာတော့မယ့်မဟာကြံမှာပျော်ရွှင်စွာဆင်းရဲနိုင်ပါစေလို့ကျွန်တော်တငယ်ချင်းတွေကိုယူပီးရနေဆုမကောင်းတောင်းပန်လိုက်ပါတယ်